မင်္ဂလာပါမင်္ဂလာပါကျွန်တော်ကျော်သူစီပါနန်းသူစာပါဒီနေ့ We Media ရဲ့ Do You Know This Song ဆိုတဲ့အစီအစဉ်လေးမှာနန်းစာတို့ပြိုင်ပါမယ်ကျိတ်နေကျိတ်နေခြင်းတွေကိုဖွင့်ပြရဲ့ခြင်းကိုခြင်း Titan နဲ့အဆိုရောနဲ့ကိုတီးလို့ရှိရင် Bell ကိုနှိပ်ပြီးတော့အရင်ပြောရမှာပဲပြောနိုင်သူကနိုင်ပါမယ်ပြီးတော့ပြိုင်ပွဲစတယ်ကျိတ်တယ်ကျိတ်တယ်ကျိတ်တယ်စတယ်ကျိတ်တယ်လေးရှုံးတော့ပါပဲတဲရီကိုရဲ့အဲဒါဝါတဲရီကိုရဲ့တည်တည်ငါဘာမှအာဘာဖြစ်လို့ခြင်းကောင်းစီရရောက်ကြိတ်မေးတော့အဲအရက်မူးလေခြင်းမူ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 းခြင်းကတော့မူးရတ်နေပြီတော့လေခင်ဗျာတခါပြင်းတခါနေရပါ Yes အဲသူမိမိကတော့ရဲ့မူးဟာ Okay တမတ်ကြာဆုံးချိန်တော့ကောင်းတည်ရွှေတိုင်းဖို့ဆောင်းလိုက်မကိုပါနဲ့ကလေးရလားဆောင်းလိုက်မကိုပါနဲ့ဆောင်းလိုက်မကိုပါဆောင်းလိုက်မကိုပါနဲ့ဘာလဲမင်းကြွားလိုရင်းငါကိုတင်းညင်းနိုင်နေတူလားတူတူကတော့ရွှေထုရွှေထုနေထွက်သွားပါတော့ထွက်သွားပါတော့အေးရင်တည်ရလေဟာငါပြုတ်ပြတတ်တဲ့ရုပ်သေးရုပ်လေးလုံးရွှေထုရုပ်သေးယုတ်ရွှေထုယုတ်သေးရွှေထုယုတ်သေးယုတ်2 1 okay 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 I don't like your little face don't တက်ဆက်ပါမသိပါတေလာဆက် look what you make me do အော်ဟေး look what you make me do တဲ့တေလာနဲ့ရောတူတူခံလိုက်ရပြီတေလာဆက်မှာချင်းခုံတန်းနေတငယ်တန်းလာလို့နီတန်းတို့နီတန်းတို့ခင်းစောတကလေးတယောက်လို့ဆဲလို့ရှာနေရသတ်ပြင်းချွတ်နေတယ်မသိမသိရမသိမသိတသားချောင်းသွားမယ်တသားချောင်းသွားမယ်ဓမ္မကြီးအာတိကောင်းတယ်လေအခုဒီလောက်ခက်စားနေဟိုနားလေးကိုရောက်မလားလို့စောင့်နေရချင်းမပါလေတော်တော်ကြီးတည်နေပြီနားတော့ထဲမှာတော့ယုံကြည်သေးဒီနေ့မှာမျိုးမျိုးကြီးအာမင်းရှိရဲ့မျိုးငယ်လေးမင်းမျိုးကြီးရဲ့ဟုတ်လားမျိုးကြီးရဲ့မျိုးကြီးမင်းရှိရဲ့မျိုးအာမရှိရတယ်ရှိရတယ်ကွာမင်းရှိရဲ့မျိုးငယ်လေး3 3တည်ကြနေတယ်ဆုံးပြတ်ပဲဘလို့ပဲโอเคโอเคအမေအမေ We don't talk anymore Charlie Put ဟုတ်တယ်အမေတို့တယောက်ပြန်သေးတယ် Charlie Put Selena Gomez We don't talk anymore I stop Selena Gomez ကလည်းအဲ့တော့ရှုံးသွားပြီရှုံးတဲ့သူကမလုပ်ရမလဲဂျင်းမြုပ်ရေးတော့ပဲဘာတိုင်းဂျင်းမြုပ်ရေးတော့ဂျင်းနေတော့ဂျင်းနေတော့ဂျင်းနေတဲ့တော့ပဲအခုဆိုတော့ကျွန်တော်ရှုံးမအတွက်သူ့ဂျင်းမြုပ်ရေးတန်းပါ။အဲကိုကျော်ကြီးကိုဂျင်းမြုပ်ရေးလေးဂျင်းနေထဲလိုက်ပါဦး။စုပေးပါရစေ။ဂျင်းနေထဲပါပဲ။ဟုတ်ပါ။ဂျင်းဂျင်းဂျင်းတကယ်တောက်ဆိုင်နေတော့တော်ပါရဲ့။ကိုကျော်ကြီးရန်တော်ပါရဲ့။ဂျင်းမြုပ်ရေးတော်ပါရဲ့။ကျော်ကြီးရဲ့ဂျင်းကွက်ဂျင်းတော်ပါရဲ့။ဒီဘက်မှာတော့ကျွန်တော်ရှုံးမအတွက်ချင်းပြုတ်ရေးတောက်လိုက်ရပါတယ်နောက်တစ်ပတ်နောက်တစ်ပတ်ဒီမှာဘယ်သူတွေကဘယ်သူရှုပ်မဲ့ဘယ်သူနိုင်မဲ့ဘယ် celebrity ကဘယ်သူပြိုင်ကြမလဲဆိုတာကိုဆက်ပြီးတော့ချင်းပြုတ်ရေးတောက်ကြမလဲဆိုတာကိုဆက်ပြီးတော့တောင်းကြည့်ပေးကြပါကျေးဇူးတင်ပါတယ်ဘိုင်ဘိုင်